ဒေသဆိုင်ရာပြစ်ခတ်တိုက်ခိုက်မှုရက်စဲရေးပူးတွဲစောင့်ကြည့်ကော်မတီ GMCS ရဲ့ဟန်ချက်ညီဆွေးနွေးမှုကိစ္စအတွက်အစိုးရနဲ့ NCA စာချုပ်မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားအဖွဲ့အစည်းတွေရဲ့အလို့အဖွဲ့အစည်းဝေးကိုဩဂတ်လ1ရက်နေ့ကနေပြည်တော်မှာရှိတဲ့အမျိုးသားပြည်လည်တင်မြှင့်ရေးနဲ့ငြိမ်းချမ်းရေးဗဟိုဌာနမှာပြုလုပ်ခဲ့ပါတယ် GMCA ရဲ့ဟန်ချက်ညီဆွေးနွေးမှုကိစ္စကိုတည်ထက်အနေနဲ့ဆွေးနွေးရခြင်းဟာ၈ချိန်မြောက်JICM အစည်းအဝေးရဲ့ဆုံးဖြတ်ချက်၈ချက်ရှိခဲ့တာကိုအကောင့်ထဲပေါ်ဆောင်ရွက်ဖို့အတွက်နှစ်ဖက်ညီနိုင်ရေးအဖွဲ့တွေကတာဝန်ယူဆောင်ရွက်တာဖြစ်တယ်လို့သိရပါဗျ။၈ချိန်မြောက် JICM အစည်းအဝေးပြီးမှ UPDJC နဲ့ GMC အစည်းအဝေးတွေကိုနှစ်လအတွင်းဆောင်ရွက်ဖို့သဘောတူထားပြီးမြဲ UPDJC အစည်းအဝေးကိုသာကျင်းပနိုင်ခဲ့ပြီး GMCU အစည်းအဝေးကိုတော့ပြီးခဲ့တဲ့ဇူလိုင်လဆန်းပိုင်းမှာကျင်းပနိုင်ခဲ့တာပါ။လက်ရှိအချိန်ထိGMCS အစည်းအဝေးကျင်းပနိုင်ခြင်းမရှိသေးဘဲဆက်လက်ညှိနှိုင်းနေတာလည်းဖြစ်ပါတယ်။အခုပြုလုပ်တဲ့အစိုးရနဲ့ NCOA, EAOS အလို့အဖွဲ့အစည်းအဝေးညှိနှိုင်းအစည်းအဝေးအတွင်းမှာညှိနှိုင်းဆွေးနွေးမှုရလဒ်တွေပေါ်မှာမူတည်ပြီးနောက်ထပ်ညှိနှိုင်းအစည်းအဝေးတစ်ခုကိုလာမယ့်ရက်ပိုင်းတွင်ပြုလုပ်မလုပ်ဆုံးဖြတ်သွားမှာလို့သိရပါတယ်ခင်ဗျာ။